ဆုံးနိုင်တဲ့ရှမ်းတို့လာမြေမြမာစေတောင်ကြီးအင်းလေးပင်ရရောက်ပို့ပေးမယ်ယနေ့ကမင်းတွေ့စေတနာစိတ်တွေရဲ့ကုန်နိုင်အောင်မလားကိုယနေ့ကလေးတကုန်းလေးချင်နေသူလေးရဲ့ရှမ်းပဲဘုံလေးစားဖို့ကရင်မင်းမသွားနဲ့အနေဝေးနေလဲအမတ်တရားရှိနေ